Hello, ladies and gentlemen, guys and girls. My name is Juan Fokulor, again from centericoder.org. Today, I'm going to talk about you know, CSS selectors. I'm going to talk about you know, what is it called? CSS selectors. I'm going to talk about it. Today, I'm going to talk about you know, how to use it. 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 Okay, okay. အဲ့တော့ကျွန်တော်မတက်စတော့တစ်ချက်သွားလိုက်မိတ်ဆွေတို့မတက်စတော့မှာကျွန်တော်ဝါတာဆိုင်ခုဆိုမိတ်ဆွေတို့နဲ့ကျွန်တော်တို့လောက်လောက်နဲ့ကောင်းပါလိမ့်နော်အဲ့ဒီမှာအရင်တင်ကန်းကမှာကျွန်တော်တီဆောက်ခဲ့ရအောင်ရှိရကျွန်တော်အခုဖူရာတစ်ခုတီဆောက်လိုက်တဲ့ဖြတ်ပြီးတော့ PICKY ကနော်ပီအိုင်စီကီအိုင်အက်စ်ပီကီဆိုဖူရိုင်းမှာအဲ့တော့ကျွန်တော်အရင်တင်ကန်းမှာအရင်တင်ကန်းမှာခြံခဲ့တဲ့ left over ကိုတစ်ချက်တော့သွားမယ် left over ကိုတစ်ချက်တော့သွားမယ်ဆိုတော့ဒီမှာလာပြီးတော့ဘရက်ကတ်ကိုတစ်ချက်တော့ခွင့်လိုက်တယ်ဝီဂိုဒါအရင်တင်ကန်းမှာကျွန်တော်လုပ်ခဲ့တဲ့လုပ်ငန်းတွေနော်အာโอเคအဲ့တော့အခုကျွန်တော်သွားမှာကယက်စ်စလက်တာရေးကြောင်းအဲ့တော့စလက်တာတိုက်အော့စလက်တာ CSS ပါအသုံးပြုနိုင်တဲ့စလက်တာအမျိုးအစားတွေကိုကျွန်တော်တစ်ချက်နံပါတ်1ပြောပြရမယ် တမတ်တက်ကအဲလီမန့်စလက်တာနံပါတ်2ကအိုင်ဒီစလက်တာနံပါတ်3က class စလက်တာပြီးယူနီဗာဆယ်စလက်တာပြီးဂရုပစလက်တာဆိုပြီးတော့ဒီစလက်တာ၅မျိုးရှိအခုကျွန်တော်အဲလီမန့်စလက်တာအစားကြီးအောင်အဲလီမန့်စလက်တာစလက်တာသာပါလဲအဲ့တော့ကျွန်တော် file ဆိုပြီးတော့ပေးမယ်။အဲ CSS_0302_PSSERECTOR.html ဒီကောင်က html file မှာနော်အဲ့တော့html ကျွန်တော်ဒီမှာတစ်ခုပြသရရှိသေးတယ်ကျွန်တော် html လို့ရေးပြီး column ထဲမှာ file ထဲမှာပြီးရင် tab တစ်ချက်ခွန်လိုက် html code တွေဖြုတ်သွားတယ်နော်အဲ့တော့ကျွန်တော်က editor ကို view မှာtheme ကိုတစ်ချက်ပြင်လိုက်မယ် 18 22 h1 element ကိုတီဆောက်လိုက်မယ် i am h1 digital okay အဲ့လိုပဲကျွန်တော်ဒီမှာလာပြီးတော့ b ဆိုပြီးတော့ i am viewer digital တို့ပြောထားမှာနော်အဲ့ကျွန်တော်ဒီမှာ tag 3 ခုရှိရဲ့ h1 tag ရဲ့ paragraph tag ရဲ့ bold tag ရဲ့အဲ့တော့ဒီကျွန်တော်အလှဆင်မယ်အလှဆင်မယ်ဆိုကျွန်တော်ဟို cf ကို external style နဲ့အလှဆင်လိုက်မယ် external style နဲ့အလှဆင်မယ်ဆိုကျွန်တော်ဒီမှာ external cf file ရှိရတယ်နော် CSS final sheet အဲ့ဒီမှာလာပြီးတော့ဟိုလာစင်မဲ့ကုတ်တွေရေးရအောင်ပေါ့နော်ဘယ်လိုလဲဆိုကျွန်တော် external style နဲ့မပြဘဲနဲ့ internet style နဲ့အရင်ပြမယ် internet style မျိုးဆိုရင်ဘယ်လို apply လုပ်ရလဲဆိုတော့ကျွန်တော်သင်ပြီးွားရဒီမှာstyle ဖွင့်ရေးပြီးရင် style ပိတ်ရေးအဲ့ဒီမှာကျွန်တော်ကဟို content ပါလာမယ် c1d h3 content h3 c1d အဲ့ဒီ content ဆိုပြီးတော့အဲ့ဒီ tag တွေနဲ့အတူ content တွေပါလာပြီဆိုရင်တော့ဒီတအုပ်စုဆုံးဆိုရင် h3 element လို့
And I don't want any menu or last email. So, whatever the general one H1 tag cool, you don't want to see one color blue will be like one up. Page out my library. What's I my Rangime? Rangime is into a test or there. What cool say? See, three you don't Rangi library. Rangi H1 my color blue channel. But you know the general color blue big and you know. မတစ်ချက်ကြည့်လိုက်ကာလာဘလူးလို့အကြိမ်မဲ့ကျွန်တော်ကာလာကိုရက်လို့ပြီးခဲ့မယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့မှာလာရန်ဂျင် H1 အဲ့ဆိုရင် H3 ကလည်းကာလာဂရင်းဖြစ်လာမယ်။မကြည့်လိုက်ရင်မဖြစ်လာဘူး။ဘာကြောင့်လဲဆိုတော့ GREEN ဖြစ်သွားတွေ့ရလိမ့်မယ်။ဒါလို့အဲလီမန့်တစ်ခုရေးစီပေါ့။အခုကျွန်တော်လာထပ်မှအောင်မယ်။ပါရာဂရက်အဲလီမန့်ကိုကျွန်တော်အလွန်ဆက်မှတ်လိုက်မယ်နော်။ကာလာဘာအိုတကူဘရောင်းလို့ပြောလိုက်မယ်။ပြီးရင် F1 default as I say font size ကို 25 pixel လိုက်မယ်လို့ပြောလိုက်မယ်။ဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်လာကြည့်ပြီးအရမ်းလုပ်လိုက်ရင်ကာလာဘရောင်းနဲ့ဖွန်ဆိုက် 28 pixel လို့ပြီးလိုက်မယ်ပါရာဂရက်ထပ်ပို့ကြည့်အောင်လို့နော်အဲ့ဒါဆိုရင်မှာအမှန်ဘိုးဆိုဘိုးတက်ဆိုပြီးတော့အဲ့တော့ဟာဒီလိုကျွန်တော်အဖွင့်ထပ်အပိတ်ထပ်နဲ့သူတို့ရဲ့ ဘူးစလတာဒါလို့တခုစီအဲလီမန့်တခုစီကိုဆက်လက်မှတ်တာကိုအဲလီမန့်စလတာလို့ခေါ်တယ်။စလတာတွေအသုံးပြုရလို့ခေါ်တယ်။နောက်ဆုံး ID စလတာဆိုတာရှိရယ် ID နော်။ ID စလတာကိုကျွန်တော်တစ်ချက်ရှင်းပြမယ်။ကျွန်တော်အရင်အခုပြန်ပြလိုက်မယ်နော်။ပြီးရင် ID ဖတ်စ် H1 ရယ်စကန် H1 နှစ်ခုရှိတယ်။သူတို့ကျွန်တော်ဒီမှာလာပြီးတော့ H1 ဆိုပြီးအဲလီမန့်ဆက်လက်မှတ်လိုက်မယ်။ပြီးရင်ကာလာဆိုပြီးတော့ID ဘက်လိုလုပ်ရမယ်။မိတ်ဆွေကြည့်ကြည့်။ H1 အဲလီမန့်ကာလာရပ်ပြောင်းမယ်ဆိုတော့ဒီကောင်ကလည်း H1 အဲလီမန့်ပဲ။ဒီကောင်ကလည်း H1 အဲလီမန့်ပဲ။အဲ့တော့နှစ်ခုလုံးကာလာရပ်ပြောင်းသွားမယ်ကြည့်လိုက်မယ်ကျွန်တော်။ပြီးရင်လုပ်လိုက်နှစ်ခုလုံ
ID second ဖြစ်တဲ့ h1 element ကိုဒါလည်းအလီအောင်ပြောင်းခြင်းလဲဆိုကျွန်တော်တို့ရဲ့ id ဖြစ်တဲ့ second နဲ့လာမှတ်လို့ရတယ်အဲ့ဒါဆိုကျွန်တော်မှလာပြီးတော့ id မှတ်မယ် id မှတ်မယ်ဆိုတခုကြီးရအောင် id name ရေးရတယ် id name ကဘာလဲဆိုတော့ id x ကို second ဆိုတော့ဒီမှာ sc c1 ဒီ second လို့ရေးရတယ်အဲ့ဒါအပြင် id ဖြစ်တဲ့ကြောင့် push မှာကျွန်တော် pound sign လေးခံမယ် hash sign la pound sign la မျိုးစုကြိုက်တယ်လို့ပေါ့နော် ဒီလို pound sign လေးတစ်ချက်ခံမယ် ခံပြီးမှကျွန်တော် slash မှတ်ရတဲ့ pound sign ပြီး second second id name လေးနော် id name ရှိမှ pound sign ထဲမှာပြီး color red လို့ပြောလိုက်မယ် ဒီတစ်ခါဆိုကျွန်တော်က id second ဆိုတဲ့နာမည်ရှိတဲ့ id ကိုဒါလင်း အနီအောင်ပြောင်းမယ်လို့ကျွန်တော်ပြောတယ်နော် second ဆိုတဲ့နာမည်ရှိတော့ second ဆိုတဲ့ id နာမည်ရှိတော့ h1 element ကိုဒါလင်း အနီအောင်ပြောင်းမယ်လို့ကျွန်တော်ပြောတာနော် ပြန်ပြောမယ် ဒီကောင်က element နဲ့ selector မလား selector second second ဆိုတာဘာလို့ပြောရလဲ second ဆိုတဲ့နာမည်ရှိတဲ့ id အဝင်တော့ h1 element ဒါပေမဲ့ h1 လို့ကျွန်တော်ကမပြောဘူးနော် second ဆိုတဲ့ id နာမည်ရှိတဲ့ element ကိုအနီအောင်ပြောင်းမယ်လို့ကျွန်တော်ပြောတာ အဲ့တော့အပေါ်ကောင်ကရှိလားဒီမှာ id second မရှိဘူးဟော အောက်ကောင်ပဲရှိတယ် အဲ့တော့အောက်ကောင်ပဲအလုပ်လုပ်လိုက်မယ် ကျွန်တော် pin error တစ်ချက်လုပ်လိုက်မယ် အဲ့ဒါဆိုရင်အောက်ကောင်ကအနီအောင်ပြောင်းသွားတယ် အပေါ်ကောင်ကအနီအောင်မပြောင်းတော့ဘူး အဲ့ဒါလေးကိုကျွန်တော်က id selector လို့ခေါ်တော့ id တစ်ခု using ကို select မှတ်ပေးရအောင်နော် အကယ်၍ကျွန်တော်ဒီမှာလာပြီး id x equal to
FIRST first လို့ပြေးလိုက်မယ်ပြီးတော့ဒီမှာလာပြီးတော့ select မှတ်တဲ့ခါကျရင် ID ဆိုကြောင်းရှိရ pound sign လိုက်ခံမယ် hash sign လို့လည်းခေါ်လို့ရတယ် FIRST first ဆိုပြီးတော့ကျွန်တော်က color ကို green green လို့ပြောလိုက်မယ် အဲ့ဆိုကျွန်တော်ဘာပြောလိုက်တာလဲ fact ဆိုတဲ့ ID name ရှိတော့ element ကိုအစိမ်းအောင်ပြောင်းမယ် အဲ့တော့ fact ဆိုတဲ့ ID name ရှိ element ဘယ်တစ်ခုလဲ ပထမ h1 tag ဖြစ်တယ် I'm a fast h1 tag content ပါတယ်ပေါ့နော် ဒီ element ပေါ့နော် ဆိုရင်ကျွန်တော်ကဒီပုံကနေပြီးတော့အုပ်စုခွဲထားတဲ့စကန်ကလပ်ကိုစလုံးမှတ်ခြင်းဆက်လက်မှတ်ခြင်းပဲစလုံးမှတ်ခြင်းဆက်လက်မှတ်ခြင်းစကန်လို့ရေးမယ်ပြီးရင် class ဖြစ်တဲ့အတွက်ကြောင့် dot ခံမယ်ID ကကျွန်တော်ကပထမ second ကိုပဲကျွန်တော်ကအယောင်ပြောင်းခြင်းတယ်ပေါ့နော်second paragraph second h2 second h1 first h1မပြောင်းခြင်းဘူး first h2 မပြောင်းခြင်းဘူး first paragraph မပြောင်းခြင်းဘူးဒါဆိုကျွန်တော်အုပ်စုခွဲလို့ရတယ်သူတို့ဘာလဲအုပ်စုခွဲမလဲဆိုတော့ကျွန်တော် class နေစကန်ရှိရတယ်နော်ပြီးပစ္စမကောင်class နေစကန်ရှိရတယ်ဒါဆိုရင်ရှိတဲ့ကောင်တွေကိုကျွန်တော်အဒီအောင်ပြောင်းပေးလိမ့်မယ်ကျွန်တော်အခုပြီးရမှာတစ်ချက်လုပ်ပြမယ်ဒီမှာလိုက်ပြီးရမှာဆိုရင်ပထမကောင်ဒုတိယကောင်လာတဲ့စတုတ္ထကောင်လာတဲ့စတမကောင်လာတယ်ဘာကြောင့်လဲကျွန်တော်က class နေစကန်ဖြစ်တဲ့ကောင်တွေကိုပဲဆက်လက်မှတ်မယ်လို့ပြောတာပေါ့နော်အဲကြောင့်မလို့ကျွန်တော်ဒါကို class လက်တာလို့ခေါ်တယ်နော်ပြီ
know select my matter second on being also along see you on what color I eat you well I don't feel like me that's when you're along your address are maybe an analogy along and the option anyway that along that the a strike thank you Dalia along with you know along with select much in it the HTM your H1 your H2 your body your along select much in this way a strike thank you darling in my mind ตัวเบจเจ้าว่า universal selector ละขอเลยเนาะเอ้อเราจะเอาเนาะตัดสินตัวมาเนาะสุดตัวเจ้า group selector group selector ตัวนี้สิเราจะ group เปลี่ยน div to class ตัวนี้เปลี่ยนเลยบอกให้เลยนะอะคือเรามา div ตัวคู่อ่ะแทนได้มั้ย div group selector มา div ฟูดิแกย้อนน่ะบ่ได้มั้ยไม่สิรู้ติเอาจะกระจายแปะได้มั้ย bool i am bool bool เนาะ group selector ตัวนี้ universal selector เนี่ยขอเราจะเอามา h1 ก็เลยเรา select มาเมย์ paragraph ကိုလည်းဆက်လက်မှတ်မယ်ဒီနှစ်ခုကိုကျွန်တော်တို့က color ကို id red လို့ပြောတာမယ်အဲဒါဆို page ကိုချစ်ကြည့်လိုက် h1 ဆိုတော့ h1 ကဘယ်လိုနဲ့တက်ဆိုင်လဲ h1 element တစ်ခု h1 element နှစ်ခု paragraph ဆို paragraph element ဘယ်နှစ်ခုပါလဲ တစ်ခု နှစ်ခု အဲကောင်ဒီအားလုံးအနည်းအောင်ပြောင်းသွားလိုက်မယ်ဒီကကျွန်တော်တို့မှာပြန်ရန်လုပ်လိုက်ပြီ ဒီလိုပေါ့ ပြန်ရန် check လုပ်လိုက်ပြီနော် h1 အုပ်စု နဲ့ paragraph အုပ်စုအနည်းအောင်ပြောင်းသွားလိုက်ဒါ group အုပ်စု list ကျွန်တော်ဆက်လက်မှတ်တာပါနော် h1 also along paragraph also along h1 element here also along paragraph element here also along အနည်းအောင်ပြောင်းလိုက်ပါနော်ဒါကြောင့် group selector လို့ခေါ်တယ်နော်ဥပမာကျွန်တော်ဒီလိုလာပြောင်းလို့ရရတဲ့ bool ပေါ့
ကျွန်တော်တင်ခဲ့တာကကျွန်တော်တင်ရတဲ့ဒါလေးပဲပြတာ။အဲ့တော့ကျွန်တော်က Class မှာ Selector ကို Object ပြင်အောင်။ဒီ Selector မှာကောင်းမှာ Class နဲ့ရတဲ့ Second Paragraph ထပ်ကလည်း Paragraph ထပ်ဒါဆိုရင်ကျွန်တော်ခေါ်လို့ရပြီ။အဲ့တော့ဒီလိုရေးလိုက်မှာကျွန်တော် Paragraph.ccy1 ဒီ Second Paragraph တွေထဲမှာ Second ဆိုတဲ့ Class နဲ့ရှိတဲ့ Paragraph ကိုယူမယ်ပြီးရင်